ကြားရင်လည်းဒီခွေလေးဒီအင်တာဗျူးလေးလေးကြည့်ပြပါစေလို့ဆုတောင်းနေတကယ်ကိုအော်ကျွန်တော်တို့ချစ်လို့ခင်လို့ဖိတ်တာငါတို့ကကြည်ကျဲတယ်လို့ဖြစ်သွားတယ်တကယ်တော့ခလေးစိတ်တဲ့လာပါအိမ်မှာစားကြပါဆိုကြမယ်တိကြမယ်ဆိုရိစပြန်ပေါ့အဲ့လိုလုပ်မယ်ဆိုခေါ်တယ်အဲ့လိုခေါ်တဲ့အခါကျမင်းတို့တော့သွားမယ်လို့လောက်ထားတဲ့ဒေါက်တာလှဘူးအဲ့ဒီမသွားလိုက်ချင်းဟာဒီနေ့တည်းထိမိချိုစိတ်ဒုက္ခခံစားနေရမယ်လို့မထင်မိမထင်ခဲ့ဘူးเนาะဒါပေမဲ့အဲ့လိုမသွားလိုက်ချင်းဒီနေ့တည်းထိမိချိုကြီးစွာသောနောင်နာရတယ်ဒေါက်တာလှဘူးကိုအချီဖက်ပြီးတောင်းပန်ရမလားခရေလက်ကိုချီပြီးတောင်းပန်ရမလားတောင်းပန်ညီလိုက်တာသူတို့ကချက်ပြုတ်ပြီးတော့စောင့်ထားတာငါတို့ဘာလို့မသွားတာရိုင်းလိုက်တာဆိုပြီးတော့အဲ့နောင်တာရအခုတည်းတနည်းကိုတစ်ကြိမ်လောက်အမြဲတမ်းဖြစ်ရနော်ဒါကြောင့်မလို့ဒီအင်တာဗျူးကနေပြီးတော့လေဒေါက်တာလာဘူးကိုတကယ်ကိုရိုးသေစွာတောင်းပန်ပါတယ်ရတာဘာဘုရားရဲ့ထူးခြားချက်ဆိုတော့အချို့တော့တခြားမပြောတတ်ဘူးပြင်းတဲ့လူတွေတော့တိမှာပေါ့နော်ဒါပေမဲ့ဘုရားဆိုတော့ဘာပဲဖြစ်ဖြစ်ပေါ့ဟိုကုလို့ဗုဒ္ဓဘာသာကြီးအနေနဲ့ကတော့ဘုရားဆိုတော့ဘယ်ဘုရားပဲဖြစ်ဖြစ်တကူကြီးတကူရှိတယ်သူကဝင်နေတဲ့ဂုံတော်ကိုဘသောဂုံတော်နဲ့ပြည့်စုံနေဆိုတော့ဘယ်ဘုရားတော့ဘလူတကူကြီးတယ်ဘာညာဆိုတော့မေချုပ်ကချပြီးတော့မပြောချင်ဘူးဘာလို့ဆိုဘယ်ဘုရားမဆိုတကူရှိတာပဲအတုလအတုမရှိဘူးဆိုဖျားရှင်ကိုရောပြန်ကြီးကိုဒီဖျားကဟိုတကူကြီးတဲ့ဟိုတရားတို့တဲ့ဒီလိုတော့မရှိတော့ပါဘူးဒါပေမဲ့လို့ဟိုဒီဖျားနဲ့ကန်ဆက်တယ်လို့ပြောရမှာပါပဲဘာလို့ဖျားကိုယ်တိုင်ကဖျားဖူးတဲ့လာပြီးတော့တာဝကတွေလှူထားတဲ့ပစ္စည်းတွေကတော်တော်လေးကိုဟိုဘာခေါ်မလဲတော်တော်လေးကိုများတယ်ဆိုတော့ဒီတခါဒီဖျားကဆွတောင်းပြေလို့လှူထားကြတာဖြစ်ပါလိမ့်မယ်အဲ့တော့စွတောင်းပြေဖျားပေါ့အဲ့လိုတော့မေချွာစွတောင်းပြေဖျားလို့တော့ပြောကြည့်ပါလေအတိုင်းမဲ့ဟိုတဲ့ဒီတဲ့ပိုတကိုးကြည့်တယ်ဆိုတာတော့မေချွာမပြောတတ်ဘူးဒါပေမဲ့စွတောင်းပြေတယ်လို့ထင်တယ်အထွတ်တပြည့်သူ့ကိုသစ္စာဆိုပြီးတော့စွတောင်းရင်စွတောင်းပြေတယ်လို့ပြောတယ်ဒါကြောင့်မေချွာတော့သစ္စာဆိုပါလေဒီရှိသမျှဝေဒင်းရတတော်အပေါ်နဲ့ကျမ်းမှချမ်းသာပါစေ။ကာကြီးသုံးပါးကိုကြော်လောနိုင်ကြပါစေ။ယောဂခတ်သိင်းတွေ၊ချောင်းကြခတ်သိင်းတွေ၊ဘေးဘီယာခတ်သိင်းတွေအလုံးကိဝေးကြပါစေလို့ဒီဖီးယားမှာတက်စာဆိုပြီးတော့ဆူတောင်းခဲ့တယ်။ဝချုပ်ဘွားမှာဒီဟိုနောင်ဒဆိုတာမြင်ရချင်းလူတွေရတဲ့တေးကနေကြလို့ရှိရင်ဇောရီကတ်တယ်ပေါ့ဇောရီကတ်တော့ကောင်းနာတွေကလည်းလာတယ်လာတယ်လာတယ်မကောင်းနာတွေကလည်းလာတယ်လာတယ်အဲ့လိုဇောရီကတ်နေတဲ့အချိန်မှာကိုကအဲငါလေးသူ့ကိုလုံးဝပေးလိုက်ရချင်းဆိုတဲ့နောင်နာမျိုးဘယ်တော့မှမလိုချင်ဘူးဒါကြောင့်မလိုမချို့တတ်နိုင်တာအကုန်လုံးလုပ်ပေးတယ်အေးနောက်တော့မှတေးကနေကြမှာငါလေးသူ့ကိုဘလို့ပေးလိုက်ရစိတ်မကောင်းလိုက်တာစိတ်မကောင်းလိုက်တာအဲ့လူတွေနောင်တာမရချင်ဘူးဒါကြောင့်မလိုမချို့တကယ့်ကိုအော်သူတို့ဖိတ်တာလေငါ့ကိုလာစီချင်လို့ဖိတ်တာပဲဆိုပြီးတော့သွားတာအဲ့လိုအမှန်တော့တခါတလေလည်းမတော်ချင်ဘူးမှန်ပြောတာမတော်ချင်ပြိမနဲ့မြေချူကတနေ့လုံးအလုံးလုံးရတယ်ပြီးတော့ခါကျတော့အိမ်ပြန်ပြီးတော့ရေမိုးချိုးပြီးတော့ flat ဖြစ်နေတဲ့အချိန်မှာပြန်တော့ရတယ်အဲ့လိုတော့ရတယ်ဆိုတော့ဟိုမတော်ချင်ဘူးတိုးတော်လည်းပဲသူတို့ရဲ့ဘောလေလာစီချင်တဲ့စန္ဒာလေးကိုဖြစ်ချင်တာပေါ့နော်မြေချူကအဲ့လိုလောင်တာတွေကိုမရချင်ဘူးငါရဲ့လုပ်ပြလို့ရရင်သားနဲ့ငါမတော်လိုက်တာအိမ်လေးရတော့လို့သူတို့ကပြောမှာဒီလောင်တာတွေပြမြေချူဘွားမှာကြီးစွာသောလောင်တာတစ်ခုရှိတယ်အစ်ကြီးသောအမေရံလည်းတနေ့ကိုတစ်ချိန်လောက်အမေသတိရတယ်ဒါဖျားရှင်အောင်ဟောကြတယ်ကုလုပီးခဲ့တယ်မကောင်းတာဘူးလေမတွေ့နဲ့နော်သူကောင်းတာတွေကိုသာဖန်တီးရတရားတွေးပါလို့ဆိုတော့ဒီတစ်ခုတော့မေချွာအမေရံအခုလည်းမေချွာဒါဒီကနေတောင်းမှန်တာတောင်းမှန်တဲ့စကားပြောချင်တယ်ကြုံလို့မေချွာမပြောချင်ဘူးတော်တော်ကြုံလုံးတော့ပြောလိုက်ချင်တာဟိုလုံနေတဲ့အပြည့်နဲ့စစ်လောက်ကမေချွာတို့အင်္ဂလန်ဝင်သွားတယ်အင်္ဂလန်မှာဆိုကြဖို့သွားတာပေါ့နော်ဟိမန်နေဝင်ပါမယ်တင်းတင်းတန်းတန်းပါတယ်အဲ့လိုပေါ့တမီးလေးတွေလည်းတမီးလေး e-book လည်းပါတယ်အဲ့လိုသွားဆုကြတာပေါ့အဲ့လိုသွားဆုကြတဲ့အချိန်မှာမေချူရဲ့တဲတဲ့အိမ်ကိုဟိုဟိုအင်္ဂလန်ကဒီလိုဆိုလို့ရှိရင်မေချူဘာမှပြလို့ဆိုလို့ရှိရင်မန္တလေးကမန္တလေးလို့သူတောင်ကိုလို့နေရာနေပြီးတော့လာဖိတ်တယ်လာပြီးတော့အဲ့ဒါဆိုတော့ဒီအကုန်လုံးလာပါအိမ်မှာစားကြပါဆိုကြမယ်တိကြမယ်ဆိုရိစပြန်ပေါ့အဲ့လိုလုပ်မယ်ဆိုခေါ်တယ်အဲ့လိုခေါ်တဲ့အခါကျမေချူတော့သွားမယ်လို့လောက်ထားတယ်ဒေါက်တာလှဘူးသွားပြီလာခေါ်တဲ့အချိန်မှာလူကလေးတွေကဘလိုက်ချင်ကြတော့ဘလိုက်တော့တို့အော်ဘလိုက်ချင်ဦးမေချိုညင်းပေးပါဘာဘာညာအဲ့တော့လေဘာရည်လို့မဟုတ်ဘူးနော်ဘာရည်လို့မဟုတ်ဖ ೇನೆ မသွားလိုက်ကြတော့မေချိုတို့တွေသွားလိုက်ဘူးအဲ့ဒီမသွားလိုက်ချင်းဟာဒီနေ့တည်းထိမေချိုစိတ်ဒုက္ခခံစားနေရမယ်လို့မထင်မိဘူးမထင်ခဲ့ဘူးနော်ဒါပေမဲ့အဲ့လိုမသွားလိုက်ချင်းဒီနေ့တည်းထိမေချိုကြီးစွာသောနောင်နာရတယ်ဒေါက်တာဖဘူးကိုအချီဖက်ပြီးတောင်းပန်ရမလားခရေလက်ကိုချီပြီးတောင်းပန်ရမလားတောင်းပန်ညင်လိုက်တာဘာလို့သူတို့ဒီမေချိုးကိုချစ်လို့မပါပြရလာတဲ့အဆူတော်တွေကိုချစ်လို့
သူတို့ကချက်ပြုတ်ပြီးတော့စောက်ထားတာငါတို့ဘာလို့မသွားတာရိုင်းလိုက်တာဆိုပြီးတော့အဲ့နောက်တည်းရအခုတည်းတနည်းကိုတစ်ကြိမ်လောက်အမြဲတမ်းဖြစ်တာ yes အမြဲဖြစ်တယ်ဒေါက်တာလာဘူးကိုမြင်ရင်လည်းလေဘယ်လိုပြောရမှန်းမသိဘူးအာရီနာဘာစပြောရမှန်းမသိဘူးသူကကတော့မင်းကြီးကတော့ဖြစ်ချင်တက်သွားဖြစ်ချင်ဖြစ်မယ်ကျွန်မမပေးအဲ့ကြောင့်ခုနကတမောင်ဆွေပေးတဲ့ဟာမလိုက်လဲရတာပဲဘာလို့လာတာအဲ့လိုနောင်တည်းမေချိုတစ်ခါနောက်တစ်ခါမလို့ကျင်တော့ဒီတစ်ခါနဲ့မေချိုတသက်စာလုံးလောက်သွားပြီနော်ညာမလို့ဒီအင်တာဗျူးကနေပြီးတော့လေဒေါက်တာလာဘူးကိုတကယ်ကိုရိုးသေးစွာတောင်းပါပါတယ်မေချိုတို့အဲ့တုန်းကမာကတ်ကြရတယ်နော်ကလေးတွေလည်းပြန်ပြီးတော့မိုက်ခဲ့တာပေါ့ကလေးတွေလည်းမင်းတို့အရောဘာဖြစ်တယ်ညဖြစ်တယ်တကယ်တော့တို့ကလည်းဒီမှာဝယ်ခြင်းချားညင်ကြတယ်ပေါ့အဲ့လိုမျိုးအင်္ဂလန်ဆိုတဲ့နိုင်ငံကြီးကိုပထမတစ်ချိန်လားဒုတိယတစ်ချိန်လားပဲရောက်တာဆိုတော့တို့ကလည်းတောချင်လာချင်တာလေးကိုလည်းအလိုလိုက်လိုက်တာအမေချူလည်းအေးလေပြီးတော့တော်တော်ပေးမနေပြီဆိုဟိုအင်္ဂလန်သွားဆိုဘာမှရန်ကုန်လို့ဘာမှဒီလိုကားနဲ့သွားရမှာမဟုတ်ဘူးရှောက်ကြဟဲ့ရှောက်ကြဟဲ့ဟာရှော့ပင်းဆက်တော့ဟိုကားကလည်းရက်လို့မရဘူးလေအဲ့လိုလေသွားရတာဆိုတော့အဲ့ပေးမမှုတွေလည်းမသွားလိုက်တဲ့နောင်တဟာကြီးလေးတဲ့ထိလေးစင်တူဝရနေတော့အဲ့ဒီနောင်တကြီးကိုအခုမေချွတ်ဖွင့်ဟပြီးဝင်းခမ်းတယ်ဒေါက်တာလာဘူးကြားရင်လည်းဒီခွေလေးဒီအင်တာဗျူးလေးလေးကြည့်ပြပါစေလို့ဆုတောင်းတယ်တကယ်ကိုအော်ကံတို့ကိုချစ်လို့ခင်လို့ဖိတ်တာငါတို့ကကြည်ကျဲတယ်လို့ဖြစ်သွားတယ်တကယ်တော့ခလေးစိတ်တဲ့ငယ်သေးတယ်လေအရင်တော့ဘာမှနားမလဲဘူးအာအင်္ဂလန်ကြီးကိုရောက်တဲ့ပျော်မဲပါမဲပါညာဆိုအဲ့စိတ်ကလေးနဲ့မလာဖြစ်ဘူးဖြစ်သွားတယ်ဘာကြောက်ရင်လို့မသိဘူးအခုကကလေးလည်းမတော်ကျင်တော့ဘူးအဒီပျော်ပြေရောဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့အဲ့လိုအဲ့ကြောင့်အဲ့ဒီနောင်တမျိုးကိုနောက်ဘယ်တော့မှမဖြစ်အောင်လို့အခုဖိတ်ရင်တခါလေးကြိုက်လေအဲ့ဒီဟိုဟာကိုလေအဲ့ဒီလေကားကိုလေလေးဘက်တော့တက်ရတာခါလေလေးဘက်တော့တက်ရတာမေချိုနော်အေးဒါပေမဲ့အဲ့ဒါသူတို့စိတ်ထဲမှာအော်မေချိုကြီးဖိတ်တယ်လာတယ်အဲ့ဒီပြောပါစေဆိုတဲ့စိတ်ကမိသူကလူပြည်ကိုရောက်လာတဲ့ကသူတစ်ပါးကိုဘာအကျွေးတွေစားမလဲဆိုပြီးလာတာအဲ့တော့ကြည်အောင်ဆက်နေတာเนาะအဆက်နေတာအဲ့ဒီကိုထားဖို့ကိုလည်းအဲ့အကျွေးလေးမဆက်လိုက်ရတဲ့အတွက်ဆရာကြီးဒီကနေပြီးတော့မှအလိုက်လိုက်လဲလဲညွန့်ညွန့်ညွန့်တောင်းမှပါတယ်ခွတ်လို့ပါလို့เนาะနောက်တစ်ခါမြန်အင်္ဂလန်ကိုကျမလာလို့ဆရာတွေ့ရင်လည်းဆိုခေါင်းနဲ့လာပါပဲလို့ဂရုပေးပါတယ်လို့ပြောပါတယ်အထက်ကဆိုင်းဆရာမကပါးစပ်နဲ့လည်းမရေးတတ်ဘူးနော်ဒီလိုကက်ဆက်နဲ့လည်းမရေးတတ်ဘူးလက်နေရသူမိချို့လက်ကိုကြည့်တမရောင်းဝန်နေတယ်တွေ့လားတမဒါကြည့်အောင်အဲ့ဒါရေးလို့မရအောင်နောက်တစ်ခုမိချို့ကစာရေးဖို့အချိန်သိရှာလိုက်အသက်ကြီးလာပြီလေကြီးလာတော့ဒီညပိုင်းဆိုလို့ရှိရင်လည်းမိချို့ကတရားလေးထိုင်နေတယ်နော်နေကင်းနဲ့လည်းဒီချိန်ထိမိချို့ကဆိုရင်ဆိုမဆိုရင်ရိုက်နော်အဲ့လိုတွေအလုပ်ပါတယ်ဆိုတော့အဲ့ဒီအလုပ်တွေချားနေမှာဒီစာရေးဖို့အတွက်အချိန်ကဆွဲထုတ်လို့မရဘူးနောက်တစ်ခုကဒီလက်ကဒုက္ခပေးနေတာလေးကတော်တော်ဆိုးတယ်တော်တော်ဒါလေးကိုပြက်မယ်ဆိုတဲ့အချိန်မှာရေးပါမယ်ဒီလုံမေချွရဲ့လုံးချင်းတော့မေချွမရေးနိုင်တော့ဘူးတော်တော်အထူးအထွားလေးတွေရေးပေးပါမယ်အခုလဲရေးလက်စာလေးတစ်ပုဒ်ရှိပါတယ်ဒါအဆုံးသတ်ပြီးရင်ပေါ့နော်ရေးရင်းနဲ့မေချွဆက်ပေးကြတာနဲ့ခဏထားထားတယ်အဲ့ဒါရေးပြီးလို့ရှိရင်ပို့ပါမယ်လို့အနည်းဆုံးနှစ်လမှတစ်ပုဒ်လောက်တော့ရေးပေးမယ်လို့